လက်ယူရတဲ့တက္ကိဒါပါလေဆီတဲ့တလက်ကဆက်ရတဲ့အတက္ကိဒါပါဒီတဲ့တော့မဟုတ်တော့နော်အခုနဲ့တက္ကိညာနဲ့နှစ်ခုပါလေဟောစီဘူးယူရတက္ကိဒါတော့နော်တော့အခုနဲ့တက္ကိညာနဲ့ယူရတက္ကိဒါပါတက္ကိညာကဖားလေးရောစီတက္ကိညာနော်အခုနဲ့ကဆက်ရတဲ့အတဲတော့ပဲဒီတဲ့တော့အကဲတော့ကပ်တော့တယ်နော်ကဆက်ရတဲ့မြတ်တဲ့ကစီရောက်ခွတ်ကစီရောက်ခွတ်မြတ်တဲ့ကလည်းဟိနေကတော့ပါလို့ခဲ့ရပါတော့လို့ကိုယ်နဲ့လေးနဲ့ကစားတဲ့ကလေးတော့ယူရတဲ့ဒီတော့ပေါ့ညမှာတဲဘူမာဘူမဲ့ဒီမှာဒီတဲကမှာပဲယူရတဲ့တော်တော့အကလုထားဒီကလုထားတော့ကြာနာကြာတော့ပဲဟုတ်မှုထဲတော့အခုတကောင်ကြီးနဲ့ပကမလို့ပဲကွာစကောလေးဟောစီကစားတဲ့ကလေးတော့ပါနော်ဆိုဟိနေကတော့ကစားတဲ့ကမှာဟောခုတ်ကမှာဟောလားခါပါမှာလားစာနောအချိုလားကစားတဲ့ပလက်ကင်းမှာလားဘယ်မှာချနေကစားကမှာလားဟောနဲ့အချိုတော်မဲပါဝင်ကစားခေါ်ပါတဲ့ရဝိသကျူပါမဲကတရောက်မှာလားအခုမှချရဝိသကျူဒီပါတိရဲ့တဲ့ပါတိရဝိသကျူဒီပါတိတပခူတမိတတောင်းတော့တပခူတင်ရတဲ့မင်းတောင်းတော့လောက်ကပေါ်ရတော့ပုံမှုအေကောလားရဟိပါတာချောတော့မာရဲ့တော့ရဲ့တော့ဟဲလောခီကဖိုလီလေးမာတလဘူးနေပေါ်ကမောဘူးနေမာဘူးနေပမောပါထောလောခုထောလောထောလောခါပါနဲ့ဒီလခါပါနဲ့ဒီလခါပါဟိကောဟဲကောကွာပေါ်ကဆရွာဖိုလီပကဲရွာဖိုမဘောဖိုလီတဖာနဲ့မြင့်ဒီနေကဆခဲကောကေဘွဲတဖာလောအရေတော့နဲ့ပကမောတောလောကဆရွာလားအရေရောကိုမူဒီရွာတဲလို့နာရွာမလောပါဒီနဲ့မာဒီနဲ့ရွာတဲတဲ့မာဒီနဲ့ရွာတဲ့တိဒါနော့လို့ဟိုနဲ့ဒုက္ခနာရွာလူနမေဒုက္ခနာရွာကထားနဲ့ပကလက်ကမနော့လို့ကိုနေကောင်ရဖလျော်စီမာလကီရောသတ်ဆဘခုတရားကြီးလဲရရဲ့ယမေရွာလောယတကတိဒါပါမာသာတင်းနေတော့ဆော့ဖို့ဖိုးဖားတဲ့ဟာသတ်တူရလားတဟုတ်ကပါရရရင်မြေရွာလာတက္ကိဒါပါတဲ့မာသာနေတော့စာကိုဖုံးဖားတဲ့စိတ်ကစိတ်တူရတဟုတ်ကလာတော့ဒါရွာတက္ကိဒါဖုံးစီလေးနမေဟောတောလို့ရနေမြွတ်တင်နေကနေမတမုန်ထီတော့ရွာနဲ့ကဲဟဲလာနဲ့လာတီတော့ကဆွတ်တဲ့တဲဆိုကဲဟဲလာတော့နာပန်းတော်သာဒီတော့ဘာလို့အမိခီတော့ခီချီခီလီပါမလို့ကဆက်ခဲထဲမှာကဆက်ခဲကဲဟဲလာတော့ဖုံးစီလေးဝိကပါကုတဲရတဲ့မေတ္တနိသေသောဘာချာရောခေါ်ကိခဲလပါတော့ခေါ်နေကဆရမယိမနောလပနေလားမေလပလူဝတာအော့ဖက်တာအုံးမွေးဖက်တာမေလပလက်ဖက်တော့ကလာမဟုတ်တော့မေလပတက်ငထတဲရမရတော့ပါမေလပငထစီတဲရမရတော့ခေါ်ကဆက်ခဲဟဲ့သေးပါလမသာခင်းချင်းလေးဆောင်းချင်းလေးတဲ့ဘောမွတ်တာကဆမင်ကနေတန်တက်ပါလားဘောမွတ်တာကဆဘောမွတ်တာကဆမင်ကနေတန်တက်ပါဟုတ်နေဖော်လေပကဲဆာဖုံးမကဘာအိုကဲတာကပေါ့ဘာစီတဲ့တဲရမရတော့ယူလို့တဲရမရတော့တင်းနေတယ်လို့လည်းကဆက်ကဟဲသေးပါလေချက်တော့တဲရမရတော့တဲတော့ဒူးဒူးဖဖတော်တော်လို့ကဆက်ဟဲလားခေါ်လိုက်ပါတဲရမရတော့တဲရမရတော့တဲမြဖလားပလီဒါပြင်မယူရခင်ကဆက်ခဲတော့ဘာခေါ်နေယူရတဲ့ဒီတဲ့ဖုံးစီလေကဟဲတော့အဘိနောနကတော်လာအဘိနောမူဆန်ကတက်ကတော်လာလေနလူဝန်တာလေနောက်ဖန်တဲ့မန်ဟန်ဇာလျာကဆွနဲ့ကဲလာတိလာချေလာယောဝိဇာကျူပါဖာခိပေဒောသသဘခွင်းနေယောဝိဇာကျူပါခက်ခဲတပတ်တော်တူတဟောနော့ကပါဒီတော့ကွက်တကပွားရလာမခိပေဒောသသဘပြေဖာခွနဲ့မင်းချားယောတဲ့ကတိဒါကဲလာပါခွနဲ့ဝဲလကကွာလကဆက်ခဲနေမမလာတပတ်စုကိုသာကမမဘလူရလာလေမမဘလဲသောဖဲသာမဖဲလာလေကဆွအဲ့တော့ကတော်လာမသာခီကြီးလေးသဘောလို့ရှိနေ။အိုးကတဲ့ကတော့စိတ်ကောလို့လည်းမာရီလာသူတို့ချုံမပါနဲ့ပွားညဖို့ဖို့ခဲ့တော့။အိုးကတဲ့ကတော့ပောက်ခွတော့တကယ်ပါ။ပောက်ခွတော့လူတော့လည်းဟဲ့တောင်းတော့တကယ်တော့အော်တယ်။တာချုံမလို့လည်းချုံမလို့တကယ်။တကူတော့သွားလို့ကလည်းကူးတော့လည်းတကယ်။အိုးမူအိုးမူလည်းကြီးကိုနေတယ်။ကွာလေစီတော့နော်။တကွက်ဖဲ။ဟေဘရုရှိသားချုပ်ကပြည်လာ။မဟာဓမ္မချာရဲ့အစိုးရကနေယေရှုခရစ်မြတ်တည်းလို့ပြတဲ့ဒုစုံဝင်ကလူကလည်းတာဆိုးတော့လောဆောက်လို့ရေအခေဒီရေလပလို့ဆက်လက်တပ်လို့ရဖို့ဘူးတမိပါကတောက်ဟုတ်ဖတ်ဘာလဲလဲအပူတနေပါတပ်လို့ဘာနေပါမမချည်တဲ့မဟာရမချည်အချိုချိုကနေယေရှုခရစ်မြတ်တည်းလို့ကဆက်ခေတ်ကဆက်ခေတ်တဲ့ချော်လက်တာဆိုးတော့ပါ
ကဆတ်တဲ့6လောက်ဥပ္ပဏိဆောက်စီလာမြန်မာနိုင်ငံရဲ့ပါဆောက်စီမနဲ့ရွာတဲ့6လက်ပေါ်ကညောက်လာ6လက်လာမရွာတဲ့6လက်ကရွာတဲ့ကဆတ်ရတဲ့မချအဟေဘရီရှိသားကြောင့်ခေါ်ပြတဲ့မဟာရမချိုင်အစိုးခနဲ့ယေရှုခရစ်မြတ်တည်တော်မအဖို့တဲ့ရကြလားဖိတဆုံးလို့ပေါ်ဆိုတာလောတာဆောတာတာဆောတာသောအလောဆောက်ခွေးလို့ဒီသမလောရှိသမလောရှိတဲ့6လက်ကျောင်းဝင်ပေါ်ကလည်းဒီမေဒီဝါရီနမေဒီမေဒီဝါရီနဲ့ကပါလမကလိတာဆော့တော့လို့ဟိုနဲ့ဒီမေဒီဝါရီဟိုဟိုဒီရတာဆော့တာဟိုဒီတမလို့ပေါ်ချင်းနာတဲရကျလဲဖီရတိုဆိုးဝင်ပါစသလားတဆော့တော့လောချောက်လို့လေကြီးအခေဒီလေလပစုံစားကလဲလောတာဘလူတာဖို့ဘူးတမင်းလောတာခေါ်ဖာလောပါလေလဲအပူတနေ့ပါအပလူကနေပါနာကိုယ်ဝဆော့ကလဲသူကသာကလဲဒီဗီဒီဝါရီအကဲလာယောဘုံဖာမရှာမွနီခရပါကဒီဗီဒီဝါလာပါကကနာရဲ့ထရဘလာဝီဘလာဒေဖာပါကလူကတမ္မတလာဒေဖာပါကလူတလာညောဒေဖာကဆတ်ခေလနေလကလိဘောနေကလဲလဘောလေအမကဆောကဆောလ်တဟူဟာကလနေလကလိဘောနေပါလေဝဲကလဲလဘောလေအမတလတမလဘောချင်းနေလဘဟောက်ခဘောအီဘဒဝသမဂေဆပေါ်လို့တည်းလာနေဖာဟေဘရီချီကင်းတတမလို့ပေါ်ရေလောကတော့တမောလောကလည်းမနာနာတော့ဘာဆောင်ရဲ့နိုးမတမလို့ချင်းလက်ကင်းနဖော်တော့သားဟောပွက်တာသုခရကနိုးမတမလို့ချင်းနဲ့လက်ပွက်တာလာခုတော့ဖွေးနေလေနော်ဟိုမတမလို့ချင်းနဲ့မင်းတင်နေကစားခဲနဲ့တပတ်ပြီးတော့ဖွေးတာနမေတော့မလို့တမလို့ပေါ်ချင်းကစားခဲနဲ့လောပြီးတော့ဖွေးမဟုတ်လဲကစားကတော့ကစားကစီညောင်းလာဒီအတာဆိုတော့ပေါ့ရောကစားရယောဂစီနတမလို့ပေါ်ချီတော့ဝိစာသရှိသအချက်ဘုံခင်းချီခီတို့လာနာအခုရေယူရမေပပစီအောင်ကောယူရမေပပဟဲတော့တဆောပါယူရမေပဆောပါအဝဒခုခေါ်ခေပါလောယူရမေမေတကလည်းယူရမေပပစီအောင်ကောယူရမေပပဟဲတော့တဆောတော့ယူရမေမေတကလည်းမေပဆောပါအဝဒခုခေါ်ခေပါကဆခေခလာခုခေါ်ခေတော့ဖွင့်နေလေအခုနဲ့လူပစားလေတင်မဲ့လူရစားတင်မဲ့တင်မဲ့တပေါ်တာဆော့ဆော့ချိပါသူကလေးကမှမဟုတ်လူရစားရင်မလူရကစားတာတမလို့ဝါချင်းနဲ့ကစားလူလာကဲပွားရလူလာကဲပွားဟုတ်လားဦးမတမလို့ဝါချင်းနဲ့တမလို့ချင်းမကွတိတယ်နော်မတပြက်လို့တနေလားချိပါရာကိုချင်းဆော့ချင်းနဲ့ဆော့ကွဲတဆော့ဆော့ချောင်းပါစစ်တယ်လို့ချင်းဆော့ချင်းဆော့ချင်းလို့တာခုတ်ကလာနော်ဘိုးချောင်းပေါ့ကျောင်းလို့တဲ့သာဆုတော့ဆောင်အတော်လို့ဆောက်စီအကြီးဝါအောင်အခုနဲ့ဝေးဝါးတယ်ဒီဗီဒီယိုကိုဆက်ကွတဲမလဲမဟာဓမ္မချိုက်ယေရှုခရစ်မြတ်တော်လောတဲ့ဒီလိုကြောက်ဝေးကြောက်ဝါစစ်စားလဲသာဆုတော့ဆောင်အလ္လာဟ်ဆောက်လို့လေအကြီးဒီဒီလည်းပစုဝစားကလည်းလက်တာပြတော့ဖို့ဘူးတမေဘလည်းတာအော့ဖာလောပါလေလည်းအပူတနေ့ဘတာဘလူဘာနေပါဘောစက်လေးကဥမှုကြရတာဆောက်တော့ဆောင်ယောဒသောသနုမူနေမှုကလေးလောအပ်တယ်။ယောဒသောသနုမူနေတသောသနဲ့မှုကလေးသာဟင်းတော့တော်။တလမှုကလေးသာဟေရခါနဲ့မြေဝမူနေတင်ညာပယွာကလေးတော်။ဘယောဒတော်ကပုံမူလေဒုဒခေသာဟုတ်တဲ့လက်တွဲယောဒမလို့။လောလောစီခီးဆောင်ချင်းနေမှုကလေးသာတော်ဘာလက်တွဲယောဒသောသော။မှုကလေးသာတော်ဘာလက်တွဲတမလို့အမောချီကိုတိကောတဲ့။နင်းနင်းပလက်နမပလက်ထီးနေကလေးမနာပါဘောက်ခုတ်ပလေတော့ဝင်နေဟာဝင်နေဟာဘောက်ခုတ်မှာတော့ဘောက်ပလီတော့ဖစလေတာဟောတယ်ဝင်နေနေမေတ္တာဝင်လက်တာဆိုတော့ဆိုချီချီဘောတယ်ပါဆောစီရမေကြီးစဉ်းတော့ဟောပါဆောစီရဝင်မှုတွေကစားမှတ်တာတမတ်လဲကဲကွာလျောစီတော့ဝင်နေပါဆောစီမေဝင်နေပါမေပါပါဆောစီလဲဝင်လက်ကစားတာမလို့ဘောက်ချီဘောမေတော့တာမလို့ဘောက်ချီအဘေတော့မေလမွနီနေဝင်နေဝင်လက်တာမလို့ဘောက်ချီဖွနေအဘေတော့ဟေဘီယောနီးဆောင်ဆက်တယ်လားနော်ဒေတာကဆက်ရတယ်တက်အဝတ်တည်းကဆက်ရပြီလားဒေတာအမောရောအပါရောအထွတ်ထေရောအနီသောအခတ်ထေတို့အသာမှုကတက်လို့မတာပေါ်လဲတန်လောကရွာဖို့ကတော့မေဘပွာလူတာတို့ဆူခါလောတလက်ကဆက်ပြရတယ်မေတာပွာလူတာတို့ချူအမောရောအပါရောအထွတ်ထေရောအကနီအတက်အသာမှုကတက်နေပါအခုနဲ့ဆောင်ပေါ်လို့ပြထားမယ်နော်ဘဂဝါလေးအစီတော့အခုနဲ့တကွန်ရပကမာလို့ပေါ်ရပြထားပကမာလို့ကဒီကပကစီရတမီတော့မလို့ခွိတမီတော့နမေခွိတမီတော့တော်မူနေနဲ့ကလက်ကမာတော့တိတော့
နမလူကတော့နမတို့မတမောလို့ပေါ်ရှိရနေကလေးမတော့တိတော့တမောလို့ရှိရတော့ကိုတိတယ်ဥမူကိုတိတယ်အဝနဲ့တဲ့ကဆက်ကနော်ဘကွက်လေးရရှိတော့ရာကွက်တာဆောင်ရှိနေတယ်ကိယတဟိကေဝါကိယတဟိအလွယ်ပွဲတမီလာနေဟဲ့လာတော့ပေါ်အလက်ထာနေလောတကတိဒမေတခကတိမေတိုးပါတော့ပါဝိဖတ်တော့ဆရာကိုတဲ့လဲကိယတဟိကေဝါကိယတဟိအလွယ်ပွဲတမီလာနေဟဲ့လာတော့ပေါ်ပါလက်ထာနေလောတကတိဒမေတခကတိမေတိုးပါယူရတဲ့တကတိဒယူရတဲ့ခကတိပေါ်ပါတမောလို့ရှိရတာခကတိဘောရွာတဲ့အလို့တော်တလို့ပြတဲ့တယ်ရွာပလာရွက်တော်ရွာတိတော်မှုကရွက်တော်ရွာတိတော်မှုနဲ့လာရွက်တော်မြို့ကလည်းလည်းမှုချနဲ့အတဆိုးတလို့အဝေရွတ်တဲ့အထာကနတ်တော်ပိတ်တော်တဆိုးတော်ဆိုရွာပနဲ့အစကလည်းဒုတ်တယ်လျော့စီတယ်လားမြို့ကတော့ကမေဒီဘဲပြောချနိုင်တမလို့နှစ်ခွချက်ထားပါတမလို့ကျက်မထားပါဘုရားလေမသောရဆောချင်းနည်းရှိခွန်ပါတယ်တမလို့ကစားခဲ့ရဟဲ့ပါရဲ့တမေရမာတာဆိုတော့ကပါရဟဲ့မှာလဲတော့ပွဲတော့တဲ့လို့တမလဲတော့ပွဲတမလဲမခေရမခေါ်ရမခေရဝါရဟုတ်အခါလိုက်တပွဲနဲ့မပွဲတော့ပါရဲ့မလို့တိရောက်ရရဲ့တမလို့ရှိကစားခဲ့ရဟဲ့ပါရဲ့ရဟဲ့မှာဝါတာဆိုတော့တမေပါမသောရဆောချင်းနည်းရှိခွန်မဟုတ်လေကစားခဲ့အဟဲ့လို့အမခေရတာဆိုတော့ကောတော့တာဆိုကံကွက်တော့ဟာကိုနေတာတမလို့ရှိနေအဘေတော့ခဲကွာလေးရှိတော့တဲစမွေလာချီရဲစမခီခီပြီးစလာတာမေတ္တာတော်တကနေတက်ကတော့ကမလီလှပါတပေါ်ရကြလာပါအခေဒီတမေရပါညပွက်လိုက်တာပါပြီးစလာအတမေတ္တာတော်တကနေတက်ကတော့ကမလီလှပါတပေါ်ရကြလာပါအခေဒီတမေဘပွက်ညတိတမေပွက်ညအပွက်လိုက်တာကဆတ်ခရစ်တဲ့အမောက်ပတ်တယ်အခုကပိုးမှုမချနိုင်ပါစေရပမေတ္တပေါ်လာတာကတူတာကိုကတယ်ရွာတကတိတော့ရွာအပ်ပါတူစီရပြပြကဆက်ခေအပ်ပါဟဲ့လို့တူတော့ခွတ်တယ်ချိချပါဆင်းရောက်ခွတ်တယ်မလားဘယ်မှာပြအဲ့ချာကဆက်နဲ့တကပတ်ဟုတ်မူတာဆော့တော့နမင်တော်မူတာဆော့တော့တဲ့အဲ့ကဆက်မေရပမေတ္တဒုနာရွာတော့ဆော့ပမေတ္တဒုနာဆော့တော့ပဲအဲ့ရွာမေရပမေတ္တလို့ပေါ်တာဆော့ပဲအဲ့ရွာမေရနော်အခုနေအခုလည်းဆိုဝိစမွေလာတယ်လေဤစလာတမေတ္တာတော်တကနေတကတုကေပေတော့ပါတပေါ်လည်းကြလာပါအခုဒီတမေဘပေါင်ရလအပေါ်ရပါတလောကနဲ့ပါကညောပေါင်ရတဲမီမာမီနာတဲဒီမာမီခမရှိတဲမီကိုရမြေကစားလော့တမောစီဝတ်ဆပတ်တဲ့တေလော့လာလော့ချီလာသားလေယူအတေလမှုခော့ခော့ကစားတဲ့လဲလော့ဘလော့ချီလီချဘခုနေပြီးရတော့ဆရာဘာကြီးအဲ့ဒီစီညောင်းနာလိုက်ပါလိဘူရောဘူရောဘာလို့ပါလက်တေမှုကိုဟောက်ခွတ်ပေါ်လက်ချတော့ပေါ်လက်လက်တမလို့လက်တမလို့ထိရှိကတည်းကလဲတေတော့တော့မူဝမလေးနဲ့ပါစောချီကိုကြီးနေကြီးဓမ္မရတာခုနေတော့မတက်ခဲတော့မင်းမဲ့မွိနွိနီတီနေနေမင်းရောင်းနေစားတော့ပြီတော့နေရခဲနဲ့ဖိုးခွားခဲနဲ့ဖိုးမှုခဲနဲ့ကုတ်ဘာပေါ်ခွားခဲနှစ်ချက်ပေါ်ခေါ်တော့ပါတော့ခေါင်းဖိုးလို့ပဲတော့ပြီသူတမတာမှနော်မီကြီးအဲ့ဒီခုနေတော့ဝင်ရွာတေတော့မူကိုဟောက်ခွတ်ပေါ်လက်ကြီးတော့တော်လို့ပဲပြောတော့ဘယ်လဲမွေးမိဒီနေတော့မာသာဒီနေတော့ညွာချုပ်ရဲ့မွေးနေပါဆောစီရောညွာတကလေးတော့ဖွင့်စီလေညွာတေးပါမခေါ်ခေါ်တော့ဆိုတော့လောက်ပါရှိလေးဆိုတော့ခွင်းနေမူတော့ပါညွာတေးမခေါ်ညွာတကလေးတော့ညွာတဲမီတမန်မြေမွေးမွေးကစခရခမဟောတော့ဘာဟောတာမဟောတာမွေးဖို့လည်းမွေးချနေမွေးချနေလက်ဖို့ဘူးမွေးဖို့နဲ့တောက်ပြဲတော့မဆီစားရဘူးနေမဆီစားတောက်ပြဲပဲနာဘူးကလည်းကြပါပေါ့အခုလည်းခွေးတွေလည်းနံပါတ်3ညမှာတိရနေတော့ပကစတတူတာဟာကလည်းကစားတဲ့ဘာတော့လို့ဟိပလောနေတော့ပတူတဲ့ကမှလည်းကစားနေဟိဘာတက်ဆော့နေတော့စီတတူတဲ့တာတော့လို့အခုလည်းကတိတာပါလူချပါအုပ်ပွေနေမွေးနေနေအုပ်ပွေနေမွေးချနေပတ်မှုပါအုပ်ပွေလာအုပ်ပွေနေမွေးနေရချို့ရရချို့ရရပါစီနေပတ်မှုပါပတ်အုပ်ပွေနေမွေးကနေလာခွေးတွေလောကမမတို့မှာဖွင့်တယ်လေအခုလေခူးခူးရခူးတင်ရရကြော်ရော်ခူးနှပ်ဖွင့်ဖွင့်တယ်ဩတာမောလို့ဖွင့်ဩလတာမောလို့ချီချီလာယူအတေးတော်ဝေးရပါလောပဲလော့ဆော်ဟဲ့တေးရပါလောပဲယူအတေးတော်မတို့ပတ်တို့ဝင်နေရပါလောဥပ္ပင်းရောအခုလေဖွင့်တယ်လေမတ်စင်ရတက်ကတိတာပါကဆတ်တက်ကတိတာပါဟာအခုလေတက်စမောလို့ချီခူးတက်စမောလို့ချီတက်စမောလို့ချီခီခွေတယ်လေဤစလာတက်မဲ့တော်တကနေတက်ကတိုးကပလီပလပါတပေါ်လိုက်ပါစပါအခုဒီတ
Tapi lo banyak apa lagi lah, telur apa nyok? Yang ni terbi mana mesti lah nyok. Banyak ni kemasi bagan ni thoklo thokci ni lah. Nah, kalau tamu ni thoklo thokci ni tamu, ni macam ni tenni lah. Amerika ni kita tenni lah. Amerika perlu ni panen ni thoklo thokci ni, kita kemasi lah. Orang ni sulit mesti, perlu lah mesti. Kesan ni tahun ni pa Amerika perlu. Kepala ni asyik lah. Tapi masa kiri support, jua boleh mungkin jauh ya pasi ya, jua boleh. Lepas malu bersih jua tempat sini nak jua pasasi ya. Ia mungkin sahsi. Kalau macam ni, jua ni kau ni asyik macam. Lepas masa kiri dah support si kui, dia nak kiri, dia jadi. Jua ni memang banyak lah, agak tua agak berapa. Tapi memang banyak pola kepala lah. Siapa doh, temang apa? Kau tua doh, temang apa macam apa? Kau kau hidup ni lagi suri dah, dah orang orang suri pun, ia boleh dah terima. Kesan dia lah, kau kau hidup ni lagi suri dah, orang suri pun, ia boleh dah terima. Dalam muka pun ni mungkin yau cuci pun lalu pun, yau cuci pun lepas apa, yau pasal siapa, yau apa pun, aku ni pasal ni, sahdi dah lalu. Muka kiri ya, pasal jari dah kiri dah melat. Kiri yang aku pun ni kini ni, mana kiri ni yang. Kuasa tu kita dapat, tiba na kuasa ni asyik, kuasa ni lagi lagi. Membar ni membar, mana membar ni? Membar ni pun ini kesak kerja. Yang sini ada malu bersih ya. Yang sini ada, yang sini ada tasu orang dah. Yang sini mungkin ada tasu orang dah, yang tasu orang dah. Apa ni? Wei sah sah sih zaman kita ni. Yang ni bukan sih yang kau, yang ni bukan sah, yang ni bukan hebat tasu orang. Apa ni? Kau kau juga. Nah, kau kesian ni hebat tasu orang dah. Yang ni mungkin bukan sih yang kau, yang ni agak hebat. 新疆话嘞，喏，但新疆话嘞，要搞一些，可以搞，可以可以，说一下对嘞。完了，马达给呢，除了打，没得给吃的。完了，马达呢，除了打，新疆打给吃的。那，把马达，把马达呢，马西的，马沃的，后头布拉的，啊，可能，我问你，问你呢，啊，把多给吃的，我问你，把多把尿啊，不得了，能把那块大块的把多把尿啊，那，那块大块米给老老的把多把尿啊，那。 农民们，农民们漂亮，这把都是什么？那这把都玩意儿，农民那么多，农民们女的，把都给晒了。你们过了，你们过了玉米大个了，把都给晒了。你们地大个了，把那把都给晒了。你们把那个了，把都给晒了。我领着单位进了，啊，我回去呢，那把好看看啊。我说你把水烟，那把那怕，那地拉去。我呢，打包了这些，这是给了我爸一万三，把馒头了，把馒头铺了面下了的话，把那怕他们到屋里他。 放到人间，哪怕他们也倒没吃。那过来要记得呢，过来要记得吃。可怕过的，你莫说去一只吃不了几块，给他开心。原来没把把鸟了，那个多大个不知道啊？到这没把把鸟破了，可破了给他吧？其他的，他妈会，他妈不会吧？啊，可多大的，他妈会买了吧？啊，过来一顿那个一个手给他，多大手给他，也不会打嘴巴。 มือนี้เนี่ยผมเนี่ยจะอยากกินโบด้าพอโดบ้าพอโบด้าผมเนี่ยมันก็เลยรู้ไม่แค่ทะเลนะต้องการดูช็อตทะเลต้องการดูจัดเตะช็อตทะเลเดี๋ยวอยากให้สมมติมาก่อนนะก่อนไม่แต่ไม่อยากให้สมมติไปอยากให้สมมติรอบนั้นชีสจะชอบเตะขีดจันไปอยากให้สมมติดีเลยก็ใส่ช็อตเลยผมเนี่ยมาเพราะเนี่ยเอาไว้ไม่ช็อตทะเลแต่ไม่พอเขาคู่กับช็อตนะแต่ไม่พอก้าวไปช็อตเอาต้องการดูจัดเตะช็อตทะเลนะช็อตแล้ว那吃了，那钱都二十三天了。那开头的前三天了，搞过来要洗了，一万的给你了，不是嘞？搞过来要洗，吃去吃了。这要滚哪里？新女人少去几年了？别来这滚哪里？这要滚哪里？新女人少去几年？那开的，毛板子了，那个出来，你开把戏，你这过了，你们家老出来的，这个的，那出来的有，那这出来我老出来了，没女人，有不要出来。 我老出来了，啊，外面那个爹来，啊，外面那个爹来，外面那个啦，上班干啥？外面那上班上单位，上班上单位爹来，看你，毛板子了，那个出来，那开的不还行？你这啊，过了那没伢老出来的个，那个的，那出来的员，那大出来我老出来了，没女人的我老出来了。 但毛了不起呢，我老出来了，啊，这个领导老些，但领导老多那些，不给我发现了。
you are not a mere don't the Macadina. Nemegida, Nagamuka, the Gabata Lona, the Gabata Lona. We saw a Quachabo Kishi, we saw the lad. We brought the rubber make it to an end, medicate to a medicate to a data soda thorn, and Muchita Boru. Medicate make delta soda of the Luane, Muchita Boru. A meditator on a video, Tasora Yachuga on it, Paralamita. Meditator, the Lord told one it. Proceeded. We saw the medicate to the data soda on a Muchita Boru. Now, we may take it, take it, Sama. ตาละตาคิกซามาเซมกอนิตาคิกซาตานาคุโนนะพาเนบัลปะปะเดียมชะบัดเวตาคิดาตาคิดาคุโนเอเมซูโกชะบอกวัดเลชินะปะเดียมปะเดียมกอนิมุกอลิกลอนวะลิฮาซิบิอะควเนปะซิริกมาเนตาละตาละยัวชุยราอุลวะทุยะตะมาซิญะนะอะตะกะดีดานอวะยัวตะกะดีดาอะควเนเตียมกอนิเนมุกอเตกะนะกะเตกะนะชินุยชะบอคิจิคนุยเดละ แค่นี้หมอบ้านซะแล้วนกชุบเลยนี่เคบ่ฮิอ๋อดิละกวนนั้นเนี่ยเนี่ยล้อถุเลยจิอะเกดินกชุบเยตะอยู่นะตาชุบเยอ้วนล้อถุเลยอ๋อวันนี้ซอฟวันนี้บักซอซูซอซูโมเตดาตะลุฮิเตดาเลยปาซอซีล่ะก็เลยเตชุบเยชุบเยฮิเลยชุบเยฮิเลยตะละเนี่ยตาชุบเยล้อถุเลยอ๋อคนเปิ้ลนี่นี่เอาไปเนี่ยอยู่ชุบเลยบ่ก็อยู่อ้วนไปเว้ยอยู่ชุบเยอยู่ปาซอซีล่ะ ก็เลยพูดเลยอยู่ติละอยู่ติละก็คืนนี้นี่เข้าหรอชอบมึงเข้าเทนี่อยู่ติละเกมึงคืนนี้อยู่ติละเกมึงซันนี่เกมึงลุยนี่เกมึงคืนนี้เกมึงเมมึงนี่นี่คะเนี่ยอยู่บ่เว้ยอยู่ชุบเว้ยอยู่ปาซอซิเว้ยอยู่ปาละตะมอลบ่สิที่อีกแล้วตะมอลสิอะเขตุกตะอะเวดอกคนอุตตมอลอุตตมอลอธิชิงแล้วก็เลยสิแล้วแกกว่าวิสายะสิยะชอบสิตะ มุนิเคดาเนมุกอลิกลอดาชุชุลาวีบลาตราบลาดอดุลาฟาเตดาเมตอวะชะชาฟาเตดาเมตอฮาฟาเตลีดาลออาวีบลาอาลับละละกะเจนวีบลาอาซอมโมเซจวนวีบลาวีลียาจอบีวีบลาดอดุลาบาลาวีลุยยานาวีลียาลุยยาเยชินาอูราวีเอวีลียาเกอนาวีอาวีกะซาวีปาลูมาซีออดาวีลียาเกอนาวะเนมาติญานะ นามุญญาเนี่ยปาละเตดาเมตอเนี่ยมุกะลิตาเฮโรนาวิลียาเนี่ยมุกะลิลุกุซีเยตะนี่มานะวิซายะฮะยะซียะชอชิเตะนี่มานะยะตะกะโตละเฮทะลิทาโคกัมมาซะดีนี่โดตะฮะกิกะดะกะซุยโกกะลอลอวะเนอะมาทอตะละอะไบซะกะดึกเกรอตะละยัมมะมาตะนี่หรอนะกะซะกุทะเตละยะตะกะโตละเอทะลิทาโคกัมมาซะดีนี่ โดนทหารกีดาซื้อโยกลอลอบะเนอะกะมาทอดตะละอไบตะกะดึกเกราตะละอไม่มาดอกกะซะได้ยึกทะได้ตะดึกหักกีดาวกะซะกึกทะตะดึกหักกีดาวพูดได้เลยนะกะยัวกึกทะมาวะนะคนพูดได้เลยมึงชาเนี่ยสิญญาเนาะยัวเนี่ยตะกีดาเนาะจิยัวเนี่ยยัวเมเตมีมันมีเนี่ยยัวเมยัวเมอตอนะกะซะได้ละเสริโคซะเนี่ยมีคนกะซีดา มาบ้านชาเนี่ยดีละดีละบอกเนี่ยนี่มาเกิดตามูที่เนี่ยกษัตริย์ไปบ้านหรอสีดอลบอลมุดดูมุดดูมุดดูบัตรว่าสีกษัตริย์ไปบ้านสีไม่ละอ้อสีดอลบอลไม่ละตัดดูหน้าบอลมุกอลีเตี้ยเลยกษัตริย์เนี่ยไม่อ้อนในนักสีอ้อเลยมุกอลีเตี้ยไม่อ้อนในตัดสีบ้านไม่อ้อนในนักสีอยากได้กี่ดอลไม่อ้อนในนักล้อได้กษัตริย์บ้านมุกอลีเตี้ยเนี่ยก็น่าที่ชอบมุกชอบว่าสู้กันมาเลยสิเตี้ยเนี่ยแต่สู้เราต้องตลุ่มมาเนี่ยละตลุ่มตัวเนี่
ကနမ္ဘာတွေ့ဆိုတော့နမ္ဘာချုံမနတာအဲ့ဗန်နမ္ဘာချုံနမ္ဘာအဲ့တဲ့ဆိုတော့တစ္ဆတ်ကသူမဲနေတွေ့တာမလို့ဟုတ်တယ်ကင်ရောကောရှိလူဆောင်ကြီးရဲ့သူမဲကတွေ့တာမလို့တစ္ဆတ်ခေတ်ကဲမခေါ်တစ္ဆတ်ကမလို့လားတော်ရောကောကြီးရဲ့ဆဘောဆိုတာတဲ့အဲ့ဗန်မင်းကြီးလည်းမတွေ့တာမလို့အတတ်မလို့တကောက်ခဲ့ပါယောတာဆိုတော့တကောက်ခဲ့ပါတမလို့ချီချီတကောက်ခဲ့မင်းလည်းပလူဝါသာကိုအကောက်ခဲ့မင်းလည်းပလူဝါသာကိုလောက်တကောက်ခဲ့အတကောက်တော့ခေါ်ခုလာတယ်ပတ္တိယံဘလပတ္တမစီရမင်းပတ္တိယဘမပတ္တပါတော်ဟောအနမြေဟောဟုတ်နဲ့တကောခဏမြေခေါ်ရပလူဝါသာခေါ်လမကောလီတာလီတာလောပလူဝါသာမုကောလေဒိုမုကောလေလီဝါကလမြေမုကောလေဒိုတမွေတလာမုကောဒီရောတာခိသာမုကောလေဒိုအတာသုလောသာကွေဟုတ်နဲ့တမွေတမလောရှိနေကလေကမလောဝေဆာရရှိရဆဘောမုကော
the cheater, the like a power, and all. Yak a paddle, the shiri, pad plalach, a luck at the china, plagaja. Avery did that su, muko, muko bo, hell or lumuko. Take it about sunny. Meme, mabaso hokodo, the metal, paddle, tassadado, the hair, pa, pidala, tackly. For all dollar, talk of the name, now. Avery did that su, muko, hell or. Muko hello do mu hello le muko do do te kiki da giba ba muko chuo de kiki da ba po dile dia ta te bo bo me bu bo bo me la ko ne kas wi sa de la sa wa de shi da de da ye ta ga to la ha ta le ta ko kamala din ne do te ha kiki da su yi wo ka la ba ye ta ro tho ba le te ha kiki yo lo ye ta te ha ge kha le la ye ta to ne ba da kha le ba ko ne ka sa ne te wa the Higdala. Casaka Mahawa, how many Higa Mahawa? Never poil on the Pupe, Anila. Never poil on the Pupe, Nema Poyal. But that Queda, your old Lurvilla. While like a plum dag manic sacrila. Healthy everybody, a plum daddy body, Michelin. Permit a tail of clever, permit well than our plum theater. But I had to Machuda theater. Casaka died up with the Machuda, a man Machunati. While I did not go moving, Casaki Mazi, Casaki the Machuda. When exactly, Tata Pina. Everybody has you. You all see that Sabula, Tila Queen Hana. There are mema, three may party, Taka do luck. There are mema, three may party, that will luck. Three may cathedral at the woods of a killer. Most will bore us about it again. A nigger killer, three ta hit ta put in a law. Can night I do again? Do the night I go to do again. Three can see Tala Yawa, three can see Tala Yawa. Sika to Roda Lagua, Sika Quamela, Sika Lukwa. A weather who quasu, a weather who quasune, Risigua, Dipa Lolo das Cosmozone, Sulone Bagasia, Sulone Gasa Bagasia. Casa de la Gela, Mima Tidagu, Mima, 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 Sime Pa, Tagu, Sime Tarala, Sime Tarala, Sisala, Blasma. Yapawara, Yubashi Zasabu Little and me. Mema, Sime, Pati, Pati, Dakato, Bibla. Sime, Cassisa, at the Woodsaba, Kellera. Mosu Bola, Mosu Bola, the brother gay. Do a neck a kennel, Sita, the moon bola, Teta Cuzzi. Come up the bat, Telly Tela, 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 Labro Poo. Permit a little old bola. Now, Sime, Cassisa, at the Woodsaba. Sima, Sime, Pak to Dak Bibla. When I'm quiet, Tela, you know. Kenai itu ada gaya tu, kesal ada kerja dia lah. Masuk umur lah, tempat dia umur lah, kesal umur lah. Ani ada kerja suka kuzi lah, tu umur lah kerja kuzi lah. Tiada dulu pun, tiada ni dia lah, tiada tu lah. Abang tu mah umur lah gila. Berapa lah tiada je lah, tiada tiada masuk umur lah tempat dia lagi. Ani ada kerja suka kuzi lah. Kenai itu ada tu gaya tu. Dua itu tak tu gaya. Suka sih tak ada juga. Suka kutu loda tepat lewa dia. Nah, suka sita oleh yuwa. Suka kutu loda lewa dia. Suka kwa mewa. Suka lo kwa lewa. Awada hu su ne si. Awada hu su ne. Kwa ne su si kwa ne na. Kwa lo lo la. Seku seku aso ni. Su lo ni apa kisya. Kwa hoku lo la. Nega yuwa ni na lo ni. Kasa ni. Dan yuwa kiri ta ni lo ni siya. Pusi ni. Lo ni ta ni. Nah, kwa ni pusi ni. Kuih dah mera dah, eh dah mera dah. Nah, dia tu bawa tali talon ni. Nah, tali talon ada dua. Kesak kehwan ni, kesak kehnya buah ni. Lihat si dia ni, masa kisah ni siapa sahaja, tila, dah tila, tila kisah ni. Wibla, terabla, tak duda ya. Tadi kan ni, lupa yang macam ni. Wibla kan, terabla, dah dua. Nah, pasti ya terabla. Kobra ni terpak, kobra mana aluah tak? Kalau anda luda mula la luda ni ada sinya terabla terabla, ah terabla ni sinya lah. Entah tu pelajar malu buat sini wira, terus kau nak cek. Tapi kau tu, yermia luci luci sama kiri kau, dekat ni mana? Di mana jalan? Lepas siaga le pukul enam malam ni, kah kita ke le ekup dulu. Suka yuda pula, yuda apa? Ulat te le he ulat kau ekup dulu. Apa kah ni? Ye keluar keluar, awal dek keluar keluar le ni. Kesian ya malah, kesal dia buat isi lah boleh. Lele aku berdua lagi, tiga tiga hari malah. Oh pay, oh you, oh lagi, oh pay balik. Awak ni pelik apa dah?
เลยเกซะเนี่ยติเมลาซิกตุดาละมุตินีเอกุรปาปูลอกมหาวะวะละกวยซิละฮะเดกนะอะเปนอุยดาอุยดามิอะเตละปัวซาละปูเฟสุกะปูเฟสซาละติคาจีละบากละบาปูลอกละมหาวะวะเนี่ยปาซาวละปากมาซีละนาดอดุละพอนี่ละปอมุปะบาปูลอกจะปากละมาซีละเดกะเยกะลุละกะซิกะลุละกวกนะวะทีนะโอเคกะซะกะลุละกะติกะลุละ มึงชาปอเขาบอกกลึกละกระซะกลึกละกระนาวะทีนะอะไรปะเขาก็มึงจะเนี่ยยอมไม่เตียเรอะมาดิวะยอมไม่เตียบุมมาโอคนเนี่ยคนเนี่ยวีอะไรวีมีอะไรนะปอซากาละปูเพลละนาวบอไฮนิคฮากิดากิละปอซากาฮากิดากินะปอปูเพลวาซีดอดุบฮากิดาซากาเนี่ยปอซากาละปูเพลนาวบอเนี่ยฮากิดากิละกวยกูดูซูยูดารุละฮากิดายูดาซากาละยูดาปออุระเตละฮะอุระ เฮ้อเนาะเฮ้อเนาะเฮ้อเนาะก็คุ้มดูอ่ะพูดแค่นี้ไม่ยากเลยก็คลาอ่ะวันนี้ก็เลยก็คลาแล้วเนี่ยก็ติดยาละถึงก็ติดยาแล้วมึงอยู่อ่ะก็เลยก็คลาติดเลยก็ติดยาอยู่อ่ะเตะเลยเลยเลยก็คุ้มดูเนี่ยโอ้เพื่อนบ้านเลยอย่ากูจะซื้อหรอกสัตว์ปลีดเลยอ่ะข้อที่เนี่ยเตะละเตะข้อที่เตะวิริมีอ่ะไปไปเสียแล้วเตะจ้ะวิริมีอ่ะเนี่ยเฮ้ยบ้านที่บ้านนี่ดูเนี่ยไปดีนะเตะเราก็มาละกระซ่าไม่เตะกูแบบกูเห
เนี่ยเตะไปเสียละพ่อเนี่ยกูไม่ป่ะนี่ตะบะแลกูดูนี่วุริเมียละเตะเอาไว้จะมากระหน่ำมึงจะปลีดาเลยพอเลยเนี่ยกว่าเรามีชาอยู่อ่ะเตะกูเป็นแม่มากูไปด้วยหรอเนาะอยู่แม่เตะเอาไว้เป็นอยู่แม่เตะมาเยมายอมแม่เตะอ้อยเนี่ยอ้อยเนี่ยเดี๋ยวก็เลยเอาสิละเตะสอบปากกูจะชี้เสือชาวบ้านดอยอยู่ปะดอยอยู่ปะงั้นสีเลสอบ้านเนี่ยไม่เห็นว่ายาแล้วที่จะว่าดอยอยู่ปะงั้นสีเลสอบ้าน เนี่ยไม่เห็นว่ายานี่จะว่ายาเยอะแต่เลนเนอร์บ้านโดนนะเยอะแต่โอ้บ้ากูเยอะโอ้ว่าทีละตาลอยบ้าอะไรดีอยู่อักลุ่มมาลอยยาดีเนี่ยตัวสีบ้าอ๋อกูเรียกอ๋อทีเรียกีก็ได้เลิกเลยแล้วเนี่ยฮันนี่เกย์อย่ามาลอยที่ละเชล่ะวิ่งไงก็เสียวิ่งไงอย่ามาลอยที่เนี่ยเลนเนี่ยเตี้ยบ้าสบายยาบ้านตาลุ่มตาลุ่มเสียผ้าน่ะผ้าชักหลอนละไม่ละ นั่นเรื่องต่างวันละพ่อเรื่องสารบัญเรื่องต่างวันละพ่อนะเตี้ยต่างวันคิดไปแล้วบีซีลาดูแลได้ดีนะบ้านละบ้านอยู่ละบ้านละที่บ่บ้านละที่บ่ก็คิดเลยสายยาข้าบ่นะเท่าสอบปะเท่าสอบปะสุลมุสีเราคิดเนี่ยอภูบาลเราปะปะปะได้อิสระปะปะได้ยูดาดูปะปะได้อิสระดูอิสระดูปะปะย้อนไปปะอิสระดูเท่แบบ แบบแบบไม่อยากมีด้วยเอาไว้ดูแต่พวกอิสระดูพวกนะสอยาละบ้านเลยเจ้าโอ้โหเนี่ยนะที่เราสอยาละบ้านท่าจะมาเนี่ยแต่ที่นี่บอกไปสิเราเลยบ้านอะไรอยู่สิเนี่ยแต่ลุยแต่ลุยล้ออะไรอยู่สิเอาไว้เล่นเลยละยูดาสอยาละบ้านสิยังไงพอได้พูดเรื่องไม่เล็บบ้านไม่เล็บบ้านเลยเนี่ยเลยสอยาละบ้านเนี่ยอะไรกี่ละสอยาละบ้านเลยนะก็กี่ละยูดาจะบ้านเลยช่วยมือเนี่ย เยอะก็บ้าตีเราตัวทุกทีเลยเว้ยเตะตัวทุกทีเลยตัวทุกเนี่ยปลาละได้หรือปลาละไม่ใช่ละเดียวเลี้ยงเรื่องอะไรเอาเลี้ยงเรื่องอะไรเนี่ยเรื่องอะไรวะเนี่ยเรื่องอะไรวะอยู่ในบ้านกันกระซ่าไม่รู้วิ่งอะไรวิ่งอะไรเตะละตอนวิ่งเสียพาเลยเรื่องอะไรเนี่ยบ้านกันบ้านกันมาตอนบ้านกันน้ำมันนักเก็บจับบ้านมาหรือเปล่าเลี้ยงเตะนะจับบ้านเลยตาท้ออยู่อะไรเนี่ยพ่อเนี่ยเจ้าข้าพ่อเนี่ยพ่อเนี่ยบ้านกันเนี่ยแต่ว่าจับบ้านชื
ကြီးနော်လေဒီမှာဝိရိယနဲ့ခေပါချပါအကျူလာအကျူလာနဲ့တေရကီအားရရကေရဟိယကမာလာပါရဟိတာကုအချင်းယကဒုအဒနာတောက်တော့အဲဒီကေပါတဲ့ယူရမတ်တော့တိလာရှက်လာတဲ့ကေဒါရေအော့ကော့ထီရေတန်ဟက်ကေဘတန်ဟက်ကေဒါလေယူရမတ်တော့ဖိတော့ကုပါနေရကုအချင်းတော့တွေ့ကေပါဝိရိယဝိစာပါတေရကျင်လားလက်ခိနာဝက်ကေလာကေလာဝိရိယကေလာဆေထုကပါလားဖဲနဲ့ဝိဖို့ခါတိလေကေတဲပါအကေတရပါအကေတရဝိပလကတရပါရတာအအပါနေတာဝိပလတရယခိပါယခိဝိရယနေလားအခုပြေဖက်နေအကေတရပါတယ်လဲကွဲဟင်းလဲမလဲကွဲဟမတာဟမတရဟောရလျာဟောရလျာဟောရအောက်ဝင်ကအောက်ရကေကမမလဲဟောတဲ့ရောက်ပါပါယတကေတရတော့ခိပါဒီကလဲရကေတရပါယခောတဲ့အောက်အောက်နော်ယောရရလဲတမောအောက်ပါတမောအောက်ခိပါတော့နော်မြာ
Tera yana ke kasa wiji la dola. Tera yuan de ti yuan mahe tera na la me opo ti na. Awa kena wa lu nyana wa wa le ora le. Pe ora kare wisa wi blara kop zoi la. Mele na pura kasa glu koro ne kere kle ki yuwa la ki yuwa ti na. Mele na pura ya glu na. Kobra wa le kena wi blara glu. Tala kasa ma le nya pone le tala yuan te de ti la te gni la. You are done, Molo Molishina, the Gnida, no chair. Cobble of weed, cobble of Kachaya, we are. And now we don't have it. All done with it. King is here. Napalepa, King in the world, that King in the world, the Gazette in the Oba. But your penny, we ballot, he's a cool on. Now, Bamu, if your Molo not lucky, Lashley. Kill her again, get up, not again. Awkward, what he clever and headwork, Kidali. Where done Molo Molishina, Gnida, the Batu, no chair. Tak malu orang sini, adik dia malu cipta pasal ni. Tapi pelamar adik dia, kesan kita ni, ye helai, ye ramah kita sokong demi mana, ye malu apa pun. Kesan kita ni, tak tak sih kini dia, hukum main di bawah di sana ni, tak malu pelat demi mana, tak malu pelat cipta kalau. Kalau macam tak malu orang sini, muncak batu ni, kelak dia, papa dia pun boleh ni kan, muncak pun boleh ni kan, baca le papa, nah, pasal ni lapir dia, nah. Kau ni muncul ni, tapi mepok mak lain muncul ni nak keluar visa apa dah? Nah, kiri dia siapa lah? Dalam kuah muka, kau faham tak? Tapi mepok dah malu bersih lah, dalam kuah muka, nah. Tapi mepok malu bersih ni, kira dah muncul ni, dah muncul org sakit juga. Kesakit mepok dah suah, dah suah pasir apa? Kesakit udah dah hilang apa dah suah? Kesian ni kesakit mepok coba. Kau ni pelik pelik, pasir ni apa? Nak masih ni dah mila dah, kerba banyak orang nak buat di dalam. Tapi kalau buat, jual teh ini pun jual. Kalau dia tanya ke siapa ni, tanya ke siapa, pun jadi ada mila. Rusia orang macam orang Rusia orang ini ada juga dah, ada ke siapa? Ni ada China China juga dah, ada ke siapa? Ada ke siapa ke siapa? Kalau ni macam orang dia ni, tanya ada ke siapa? Nampak tanya ni ada ke siapa? Pun jadi. Jual teh tak boleh, macam tanya ni tak boleh. Rusia orang macam tanya ni jual ke siapa? 小鸡还没有呢，为啥灰鸡跟为啥灰鸡也怕？看见看见，为啥灰鸡跟那乌龟呢？没没呢？什么看见的？乌龟呢？乌龟呢？大皮的呢？好过了，咱们过了，咱们给乌龟没呢？好，后来有啊这个的，有乌龟要出个要的把要的马里达弄了，包括我的马里达，那个包包括我来那个包一万块呀，那个那个啥要那个那包括我来去不？你们那包括我们那个老的啥的为啥不那个嘛？为啥不要嘛？老提了是吧？ Akuari, akuari, kelainan ini kiri ni. Wira apa le? Nara wira, wira dia. Ia juga kipai le, ia juga wira le, tuan. Ia dia, mana dia tuan? Akuana dia. Wira, tanah kesan ni, ada dek ni dah. Kau ni boleh, mana mana wira, wira kecaya wira. Kau ni boleh lah macam, tapi terus apa ni? Tanah nak kiri dah ni. Ibu mana? Pama Christmas, March pula ni. Christmas mana dia siapa? Kesan Christmas, Christmas apa? Soda with my Christmas mama. So Pedro, so Paulo, Papa, Paul, the my Christmas mother girl. Christmas happened then and about Kuzina. Tell me about my happiness. What is it about Kuzina? The Kuzina, my glory, Kuzina. The Tada for the Saga. Kevalia, Sido. Sido, Rafa, she quit, Sabor, Tashi, Tadre, Tashi, Lui. Barshado, yet he nicky by, yet you pull it all. Do you love her? Yet a player, how are you, Tamia Dova? Casale, Tana, when you Tamia Dova. Tambalo macam ni, atau sosis ke mana? Rumah kau nuri sosis, tambalo ni, rumah kau nuri sosis, sabo ni, tasha ni, atau lagi apa sosis lah? Kek, sada kita ni, siapa dah kasih kui sabo sosis, sosis ni, macam tu ye dehine ba, ye dehine ke ba, ye beli pula atau lah ba, ye plan hawa kita mila doa ba, ye plan hawa kita mila doa. Mungkin ni juga boleh jadi juga juga terbaik. Tapi malu macam ni juga terbaik. Kepala, asal bersih ni, ia tak mahagama, ia tak allah allah. Ia tak leg, ia tak top leg itu. Ia tak malu, ia tak leg. Nanti lagi, ia tak mahagama, ia tak allah allah. Ia tak allah juga mahal. Kesal ke kehebat juga mahal, kehebat dah. Kesal ke kehebat mahagama, allah dah kehebat dah. Kesal ke kehebat hina batal, kesal ke kehebat dah. Lodo nak ketek ketol, parti betar gimana, parti betar orang apa, orang muda tak malu bersih ni, orang orang kesat orang tak orang lagi mana, tak orang lagi dah tak orang, tak orang dah terlalu tak orang lagi dah lah,
ตาคูดากะปาตาสุยดาสุรบาโอมุยตะมะรวะชินเนอัตตะตะละออตะปะเนญะเกอะกิเกตะละนะบะเนยัตเตวะจะละยะตะมะยะตะมะหาวะบายยะตะออลอระบายะตะมะหาวะตะละบากะสะกะละจะละยอกะชิลิซะวะเตละไซละฟิวะเลฟิซุโลฟิซุโกซะบะเกซุกะนะเกยวะดะซุกะนะยะสิโกเรตาวะลอลิปายนูอะปูระยะเกกเตดอซิลอลปูยะแกกิกโดยะแกกโกเกซะ ยะปะละเตปุเคซะบะนะโอกะเตกดอซะเลียนะมะบันดาวมุดะโนมุดะตะมอลบอชิเนตะกะเตกดอละตะมุดะมอลบอชิเนเมดะเมมังมะทีเนมะปะเกตะกะเตกดอละตะคะระตะมะนะมังมะอุเบนิเกนะมะซีดะเกมัวปะเกซาดะเวบาซาดะเวมัวปะดอฮอละซาดะเวปอดะดอฮอละกัมมะดุมะซอยะซาซอยะซาเตระซอยะซาเตระซัพพอร์ตอีปาไมดะยะกะมะตะเตปะอะดุยุ มากัมมะกะซะยะดิเลตะเดบาดุโยตะมะตะมอลบอชิตะเดบาดุโยนะกะมะมอเวนิตะเดบาดุโยนะกะมะซีดะเดบาดุโยปะเดกะเซเดเนบาเกเซเดมูดาบะมาซีดะมาซีบะมาซีบะอะวะซาวะปะกีบะวะมาซีตะเดบาดุโยนะเกเซเดมาซีบะกีบะวะเนตะเดบาดุโยนะมะมาซีบะอะวะซาวะวะเฮมาซีมะวะวะฮิบะวะเฮมาชุมะจองบะดั่วไปอะเจนะมะตะเจนะซาวะซาวะปะกีบะวะเนมาซีตะเดบาวนะเกเซเดนะเมมาซีตะตะกินตะเดบาว ปะปะปะแกเสร็จแล้วมาสีตาก็ได้ต่อตากินได้ว่าบ้ามาทีอ่ะปะก็โอเคป่ะเจนเลยมาสีอ่ะโอเคนะนั่นได้ป่ะดูคนนั้นอ่ะคนนี้กระแสได้เลยยึดมหาวะไปยึดตาก็รอละป่ะยึดมหาวะตาก็รอละป่ะยึดตาเล็กตาก็ทอดแต่ตาก็ป่ะเดี๋ยวเราจะเลยยึดด้วยยึดเล็กป่ะตาแล้วทอดเลยตาก็ป่ะเล็กปลูกป่ะมั้งเนาะเพราะฉะนั้นยึดตาเล็กเนาะก็ยึดตาเล็กมาวะยึดตาสันนวดยึดมา พอแล้วนะนี่เนี่ยคิดๆอย่าให้ตาเฉลิงอย่าคิดหาก่อนเหรอเว็บประชุมอ่ะทำไมได้หรอทำไมมันไม่ชุ่มมันเจริญมากระเตกต่อมันไม่อยู่อะไรให้บ้างอยู่วิชาชีวะอยู่ขบวนแล้วก็ปล่อยยาต่อนะแต่ไม่ได้ปล่อยยาหรือขบวนยีหรอแค่ก็เลยสิ่งที่เฉลิมเสียเวลาสิ่งที่สมบูรณ์ขวัญสิ่งที่สมบูรณ์ขวัญสิ่งที่ผ่านแล้วก็ขวัญสิ่งที่อะไรอยู่อะไรนึกอยู่อะไรนึกเลยท้าอุ้งกระสุนแต่เลมุกอปุโรสุนทรละ สาดาวิเดนะยัวเนกุลทาอุกะสุดะเลมุกอปุลอสุลอทาลอตะเลกะซานะกุลทาเลมุกอลอสุลอทาลอนายัวลุฮะยัวกุลทาเมตเตวะมาวะยัวลุฮะเมตเดเตละมาวะเนเมตปอยละมาวะนาวะเนซอไฟแอสปานีนะเวพอเมตปอยละมัวละกะซาดะอะดิลุชิเนเมตปอยละกะมัวกอปานีนุเฮปอยละกอยัวมาวะ เมื่อพ่อจะมาบ้านเลยย้อนเนี่ยย้อนต่อตั้งย้อนต่อตั้งดูขอรับไปขอรับไปนี่ดูเหรอพ่อจะย้อนมาบ้างบ้านที่ยังกระซ่าเนี่ยต้อนอะไรกันล่ะพ่อเลยนะคนเดียวเลยนะย้อนเนี่ยกลุ่มท้าอุ้งกระสุนเลยมุกอปุโรสุลทารอนะพ่อพาแล้วก็เจอไปก่อนเนี่ยพ่อเจอแพ้ลุยมอสคีตาชาวชีคุยตะคีชีย้อนไม่มาป่านย้อนแล้วก็ตัวตักเปลี่ยนบ้างอ่ะ เตมีมาปาญญ์พูดขวานแล้วก็ป้อนเลยสบายสีระดอตมาบ้าเว็บบ้าก็ดูระดอตมาเว็บมาตัวเว็บบ้ากว่ากว่าจะโดนเนี่ยกว่ากว่าจะโดนเนี่ยเลยก็ช่วยได้ดูระดอช่วยเว็บยับบุกได้สิบ้ากระสับกระสายตลอดช่วยยับบุกได้สิบ้ามือนี่เนี่ยอยู่ช่วยยับป้าซะสิบ้าเว็บอยู่อันบุกได้อยู่อันเล็บบ้าพอเขาบุกเล็บเว็บนี่ฮะมันก็เล็บเล็บมากขึ้นเนี่ยมันก็เล็บเว็บนี่ฮะมากขึ้นเนี่ย มันก็ชอบเล่นมากขึ้นเนี่ยดานิเอลพายดานิเอลคนนี้คิดยังไงทีหลังดานิเอลนี่ชอบคิดยังไงป่ะเล่นอะไรนะดานิเอลคนนี้ชอบคิดยังไงป่ะเล่นอะไรนะอะไรป่ะพอเขาบอกเล่นเลยนะคนพูดเล่นเลยเฮ้ยเปล่าเลยอยู่อันนี้ทำได้ป่ะนะได้เฮ้ยเปล่าเว้ยนะนั่นปามาเดมาร์เรตมันมันนี่ชุดได้ป่ะปามาเนี่ยชุดได้ป่ะเมื่อตอนเตรียมตั้งเมื่อตอนนั้นมาเตรียมมันนี่ชุดอะไรมุกเลยได้ป่ะกระซักเขี้ยกระซักเขี้ยปาร์ตี้ก็กระซักเขี้ยมันนี่ชุ
kokro ma che sei da yua pla ba sa ble da kwen mi cha ne pa ba na pa we da mi cha ne yua hi ba da sa ble a kwen mi cha ni na ma tin yan ka sa hi ba da ble ko do ba ya si ba yua do ma le yua pa ma ya mo yua ka su su a de ko su kle ma ni ok pu du ba da mo ka sa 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 si u de ka khu da mi da da ba ka ti na mi da mu de ni kin ni ma ta mu thu mi da su su a de ba na